မပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကမြို့သမီးရဲ့တင်မာရီမဖွဲမရကင်တွယ်ခဲ့လို့နမတိမွေထိုင်းလက်ဝဲသမားပြန်တောင်းပန်ခဲ့ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံကနမတိမွေထိုင်းလက်ဝဲသမားတူဟာတငယ်ချင်းတူဦးရဲ့မွေးနေ့ပါတီမှာမြို့သမီးရဲ့တင်မာရီနဲ့မတော်တရော်နေရာတွေကိုကင်တွယ်မ
ပြည်သူတွေကိုလည်းအပြုံမူတွေကိုနောက်ပြောင်ကြီးစေသလိုလုံနေခဲ့တာကိုတွေ့ရပြီးသူပုံစံကရှက်ရုံမဲ့ပုံလူတွေပြစ်တင်ဝေဖန်မှာကိုဂယူဆိုင်ပုံမရတဲ့ပုံပေါ်ပါတယ် ဝါချလောင်ပီကေစင်းချိုင်လိုလေလူတီကြတယ်မွေတိုင်းလောင်ဝေအကစားသမားရဲ့အမျိုးသမီးတွေအားလိမ်မိုင်းဆိုင်ရာစော်ကားပြုတ်မှုနေတဲ့ဗီဒီယိုဖိုင်ဆိုရှယ်မီဒီယာပေါ်ပြန့်နှံ့ထွက်ပေါ်လာပြီးနောက်သူ့အားကြားမာရေးရာအခြေခံအကြမ်းဖက်မှုစတင်ရင်ဗြိတိန်စီယုံနှုတ်ဆော်သူတူဦးကပြစ်တင်ရှုတ်ချခဲ့ပြီးအချားဆိုရှယ်မီဒီယာအသုံးပြုသူတွေများစွာကလည်းဝိုင်းဝန်းပြစ်တင်ခဲ့ကြတယ်လို့သိရပါတယ် တာဝန်ဟောင်းလူစီကားရဲ့စေးဆိုင်၆၆ဆိုင်တစ်ခုမှာထိုင်နေစဉ်အနားရောက်လာတဲ့အမျိုးသမီးတွေရဲ့တင်ပါပေါင်းတဲ့ရင်သားတွေကိုမဖွဲမရကင်တွေရိုက်ပုတ်ခဲ့တဲ့အပြင်သူ့ရဲ့မျက်နှာအမူအရာနဲ့လည်းလောင်ပြောင်ခဲ့တဲ့ဗီဒီယိုတွေရိုက်ကူးခဲ့ကာ တွေ့ရဒီလိုမျိုးအမြင်မတော်ရိုင်းပြပြီးအမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာစော်ကားမှုကိုရှက်စရာလို့မမြင်တဲ့အပြင်ဒါဟာရဲစရာတစ်ခုလို့သတ်မှတ်ခဲ့ပုံရှာတာကိုလည်းတွေ့ရပါတယ်။အဲ့ဒီအတွက်ကြောင့်လဲဆိုရှယ်မီဒီယာအသုံးပြုသူတွေများစွာရဲ့ပြင်းပြင်းထန်ထန်ဝေဖန်ခြင်းခံရပြီးနောက်ဗီဒီယိုဖိုင်ကိုဖြုတ်ချခဲ့ပြီးပြန်လည်တောင်းပန်ခဲ့ပါတယ် ဒီလိုမျိုးလိမ်မိုင်းဆိုင်ရာထိပါခြင်းတွေနဲ့စနောက်ခြင်းတွေပါဝင်တဲ့ဗီဒီယိုတွေကိုနောက်ထပ်ထပ်တင်ဖို့မရှိကြောင်းပြောခဲ့ပါတယ်။ဒါဟာကျွန်တော်ရဲ့ဆိုတဲ့အပြုမူရဲ့ရလတ်ပါဒီလောက်ထိကြီးသွားလိမ့်မယ်လို့ကျွန်တော်မထင်ခဲ့မိဘူး။ဒါပြီးရင်လည်းဒါမျိုးထပ်ရှိလာတော့မှာမဟုတ်ပါဘူး။ကျွန်တော်ကြောင့်စိတ်အနှောက်အယှက်ဖြစ်သွားတဲ့သူတွေအားလုံးကိုတောင်းပန်ပါတယ်။အခုကျွန်
ဒီလိုလုပ်ရဟာဇနီးတဲ့ရဲ့ခွင့်ပြုချက်သဘောတူညီချက်ပါတယ်လို့ဆိုပြီးသူကအပြင်မှာချောမော့ပြီးလူတွေထင်ကြတယ်လို့လင်ကိစာတွေကိုဆွဲလန်းနေသူမဟုတ်ပါဘူးလို့ပြောခဲ့ပါတယ်။ဝူရင်းတင်ထားတဲ့ဗီဒီယိုကလစ်ကို TikTok အကောင့်မှာဖယ်ရှားခဲ့တော့လည်းပဲတတင်းနဲ့ဆိုရှယ်မီဒီယာတွေပေါ်ပြန့်နှံ့သွားပြီးလည်းဖြစ်ကလူတွေများစွာရဲ့ပြစ်တင်ဝေဖန်ခြင်းတွေခံခဲ့ရတာဖြစ်ပါတယ်။ကျောင်းမအခြေခံပြီးအကြမ်းဖက်မှုကိုစတင်နေအသက်30အရွယ်တက်ကြွလှူရှာသူအမ်မာသောမတ်ဆိုသူကအဲ့ဒီ post ကိုပြန်လည်ညှောက်ဝေခဲ့ပါတယ်။အမ်မာဟာလည်းမွေထိုင်းလက်ဝတ်ကစားသမားတူဖြစ်ကအရင်တုန်းကလိမ်မိုင်းဆိုင်ရာကျူးလွန်မှုစူးစမ်းခံခဲ့ရဘူးတဲ့သူတူဖြစ်ပါတယ်။လိမ်မိုင်းဆိုင်ရာစော်ကားနှောက်ရှက်ခံရခြင်းတွေအရှက်ရစရာဖြစ်အောင်ကျူးလွန်ခံရခြင်းတွေကအခုလိုပဲရစရာတစ်ခုလိုဖြစ်ပြီးမကြာခဏပြောက်ွယ်သွားတတ်ပါတယ်လို့ပြောကြားခဲ့ပါတယ်။